အိမ်နဲ့သွားမယ်ဘာလို့တော့နေဘူးလို့ဘာလုပ်နေရတော့အိမ်နဲ့သွားမယ်လို့အိမ်လည်းမသွားဘူးလားဘာလို့တော့နေဘူးလို့ပေါင်းနှုတ်နေရလို့ပေါင်းနှုတ်လို့မသွားလားဟောအိမ်နဲ့သွားမယ်လို့အိမ်လည်းသွားမယ်လို့ကိုကြီးအိမ်လည်းသွားမယ်လို့ကိုကြီးမောလိုက်ပါဦးတယ်လေပေါင်းနှုတ်နေတာဒီမှာလိမ့်ပါတယ်တော့အိမ်လည်းသွားအောင်ဆိုပေါင်းနှုတ်နေတာတဲ့ဒီမှာပေါင်းလိုက်နှုတ်နေဒီမှာတော်တော်ပြီးတယ်သူနှုတ်နေပေါင်းနေဘာမှမဝေးအောင်ဆိုပေါင်းနှုတ်နေတာတဲ့အိမ်လည်းမသွားဘူးတဲ့ဒီမှာပေါင်းမင်းလိုက်နှုတ်နေရတဲ့အမမလိုက်ဖို့လားတဲ့ဟိုမှာပေါင်းနှုတ်နေရတယ်မကြည့်ရောလိမ့်ကြတော့မယ်